Hello, အားလုံးမင်္ဂလာပါဗျာ။ကျွန်တော်မနေ့က H Dining သချင်းတည်ရနော်။ဒါဒီနေ့ကကိုစင်ရောသချင်းတည်တယ်။ Okay, H Dining ကလည်းဒုတိယချိန်အပ်တာ။နောက်တစ်ယောက်ကကိုစင်ရော၊ဇင်ရောလည်းဒုတိယချိန်အပ်တာပေါ့နော်။အဲ့တော့ဟုတ်ပြီ။ကျွန်တော်ဒီ guideline တွေတီးတယ်။ဟိုအဆိုတန်ဆိုဖို့တော့တီးတဲ့ခါကျရင်ကျွန်တော်ပိတ်စင်းရနေကြည့်တဲ့လူတွေကအဆိုတန်မပါတဲ့ခါကျတမျိုးကြီးဖြစ်နေရော။ဟာအဆိုတန်လည်းမပါဘူးဆိုတော့နားထောင်တာဘယ်လိုလဲမသိဘူးပေါ့နော်။အဲ့တော့ဟုတ်ပြီ။အာကျွန်တော်အခုဒီသချင်းတည်ရကိုစင်ရောရဲ့ဒုတိယချိန်မြောက်အဲ့ဒါသချင်းပေါ့နော်မလေးမနေတော့ကိုစင်ရောဒုတိယနောက်သချင်းအကီးရသူကဟောပေါ့ကျွန်တော်အဲ့ဒါအကျန်းထဲမှာစီကြီးလေးနဲ့လောက်ထားတယ်အဲ့တော့ကျွန်တော်နားထောင်ကြည့်တော့စီကြီးကလည်းသူ့အတွက်မြင့်နေတယ်အဲ့တော့ကျွန်တော် B နဲ့တီးထားရပေါ့နော်အဲ့တော့ B ကိုကျွန်တော် guideline နဲ့တီးပြီးတော့ပြီအဲ့တော့ဟုတ်ပြီဒါကျွန်တော်ကလည်းကျွန်တော်လုပ်တဲ့ပုံစံလေးချပြတာတကယ်ချင်းလို့သချင်းတစ်ပုတ်လုပ်တဲ့အခါဘယ်လိုလုပ်လဲဆိုတာလေးကျွန်တော်ပြချင်တော့အဲ့ဒီကျွန်တော်ရဲ့ guideline ကိုနားထောင်ပြီးရင်ဆိုတဲ့တော့ဆိုတယ်ဆိုပြီးတော့အဆိုတန်ပြပို့အဲ့ပြီးရဲ့ခါကျမှ drum တီးရပေါ့နော်ဟုတ်ပြီဒီကိုစင်ရောသချင်းကကိုစင်ရောကကျွန်တော်တသိန်း1000ပေးထားတယ်အဲ့တော့ကျွန်တော် duty မှာဂျူတီယူပြီးသွားတည်မယ်ပေါ့ဂျူတီယူသွားတည်မယ်ဆိုတော့ကျွန်တော် guideline တီးသွားပြီးပြီအဲ့လို guideline နဲ့ကျွန်တော်သွားတဲ့ခါကျအဆိုတန်မပိုင် hard data ကြီးဖြစ်တော့လေအဆိုတန်ကိုဖန်တီးရပေါ့နော်ကျွန်တော်ဒီမှာအချောဟိုတေချာတီးပြီးသွားရင်ဒါကိုစင်ရောဒါသချင်းဆိုရမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ guideline ဆိုလေးကိုလောက်တာပေါ့ guideline ဆိုနမူနာလေးပြတာပါဗျာအဲ့တော့အတန်ကောင်းလို့ပြောတာမဟုတ်ဘူးနော် guideline မှာသိင်းတဲ့နေသိမ့်ပေးတဲ့သူမရှိတဲ့ကိုရိုနေအောင်ကြားတယ်မမတူညီနိုင်တဲ့သဘောတရားချိန်ချင်းကားကားကိုမေ့ပြန်လဲမြေရမင်းဘူလုံးပြန်နေမင်းဘက်ကရှုံးပေးအနိုင်ယူချင်တာဘာကြောင့်လဲအစင်မပြေမှုများရှိချိန်တိုင်းကိုခေါ်ပြီးလွန်ယုံမဲမပြေလဲမှုများဘဝတစ်ခုလုံးတရှိရင်တော့တွက်ခဲမဲအုံးမဝေးခြင်းကိုမလွန်ခြင်းဝမ်းမနေစေခြင်းမူတကယ်မဲအသံလေးများကြာခဲ့ရင်နာချင်းနဲ့လွန်နဲ့ယူလေအုံးမဝေးခြင်းကိုမလွန်ခြင်းစိတ်မပြတ်စေခြင်းမူတကယ်မြေပြုံးလေးများမတွေ့ခဲ့ရင်나ချင်းနဲ့လွမ်းနဲ့ယူတဲ့ကိုနီးရမွေးခြင်းမူစုံချင်းမှာချောက်ခိုင်းထားခြင်းမူအရာရာခွန်လွန်နာလေရင်အကျဉ်းနာတွေရမနီးပြစေကြားထဲမှာမတူညီနိုင်တဲ့သဘောတရားချိန်ချင်းခါခါကိုမေ့ပြန်လဲမြေရာမင်းပုံလုံးပြန်နေမင်းဘက်ကရှုံးပေးရေကိုနိုင်ယူချင်တာဘာကြောင့်လဲ Oh why my nails hit you good again မင်းအသံလေးများကြာခဲ့ရင်나친내로내유데오모웨친고몰란친세이마뻬세친부드게메뻬옹레냐트웨게예나친내로내유데고니야모웨친무송제마조카인타친무야야코로나레예아친나뢰夜马尼比亚塞
ဟိုခိုးပြီးလွှမ်းယုံမဲမပြေလည်မှုများဘဝတစ်ခုလုံးကြာရင်တော့တွက်ခဲမဲအောင်မဝေးချင်ကိုမလွမ်းချင်ဝမ်းမနေစေချင်ဘူးတကယ်မဲတန်လေးများမကြားခဲ့ရင်나진에로안에유래오마웨친구마로안친세이마뼈세체무르게메뿅레며트게예나진에로안에유래오니에모에친무송제마쪼카인타친무아야야꿈로나래예아친나래마니비아세오진나레오예마니비아세အဲ့တော့ဒါကကျွန်တော်ဘီကြီးနဲ့တီးတာတော့တက်တာเนาะအဲ့တော့ကျွန်တော်တို့ဒီကောင်ဒီကီမြင့်နေတော်ညာလေကိုစင်ရောအတွက်ဒီကီရပုံမှန်ကီဖြစ်ရင်ဖြစ်နေမယ်တာမန်ကီဖြစ်ရင်ဖြစ်နေမယ်အဲ့တော့ကျွန်တော်ဒီမှာတီးရတဲ့သူကတီးရနာမည်လေးပါထည့်ပြောပါဦးမယ်ကိုတီးရကကိုစင်သူရှင်ပေါ့เนาะကိုစင်သူရှင်ရေးစထားတဲ့ခြင်းလေးကိုကိုစင်ရောမလေးမနေတော့ကိုစင်ရောကဆိုမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကျွန်တော်အပ်ထားခြင်းကြောဒါဒီတစ်ပတ်ထဲမှာ recording မှာ drum သွားတည်မယ်အဲ့တော့ကျွန်တော်ဒီ music တွေတည်တဲ့ခါကျရင်ကျွန်တော်ဒီ note flin ချထားတော့ညာလေအဆိုးတမ်းမပါရင်တည်ရတာအရသာမရှိတဲ့ကြောင့်ကျွန်တော်အလို recording ယူတဲ့ခါကျရင်ကျွန်တော်အလို vocal guideline လေးဆိုရတာပေါ့နော်အဲ့တော့အနည်းနာမှာရှိရင်ဆိုခိုင်းတာဟုတ်တယ်ကျွန်တော်ဒီမှာရေချမြေချ네ပေချားနေတဲ့မှာအပ်ထားကိုလက်ခံတဲ့ခါကျကျွန်တော်ဒီအကြံလေးအလို့ဆိုပြီးတော့သွားတယ်ဆိုတာလုံပုံကင်ပုံလေးတွေကျွန်တော်ပြတာပါဗျာโอเคအဲ့တော့တခြင်းတခြားကြည့်နေတဲ့ငယ်ချင်းတွေတခြင်းတွေအချင်းအလို့ရရနော်ဒီမိုနေနဲ့လည်းအလို့ရရ recording အနေနဲ့ studio of studio ကြီးဒီမှာ quality ကောင်းကောင်းအနေနဲ့ယူပြီးတော့အချင်းနဲ့အလို့ရရလဲဆိုတဲ့အကြောင်းကိုပြောတာပါဗျာအားလုံးကျေးဇူးတင်ပါတယ်ဗျာ good night ပါခင်ဗျာ